ရဲ့ချေနောအလုံးပဲမြင်လာပါအနီမတ်အနီမဲကနေကြည့်စုလိုက်ပါရဲပထမနေဆက်ပေးမယ့်အနီမဲကတော့ Jujutsu Kaisen Season 2ရဲ့ Episode 19ပဲဖြစ်ပါတယ်စီးပြင်မှာတော့မဖြစ်ဘူးကูกီဆာကီနာနာမီလည်းပြောထားတယ်လေငါပေါက်ကရတွေလောက်မှာဆိုးနေတာလားအဲ့ဒါကြောင့်သူတို့ကနောက်မှလိုက်လာတာလေသူတို့တိုက်နေတော့ကထပ်မသွားနိုင်ဘူးတင်းထွက်လာခဲ့တာကိုပြန်တွင်းနေခဲ့တယ်မာဟီတိုကကูกီဆာကီကိုတိုက်ခိုက်နေကတန်နဲ့ပြန်ပြည့်တော့ရှောင်းလိုက်တယ်ပြန်တိုက်တော့ဖြီးနေရက တနက်လမ်းပစ်လိုက်တယ်မာဟီတိုကလည်းပြန်တိုက်ခိုက်တယ်အ නි ကတိုက်ခွက်တွေကိုရှောင်းနေလို့သူတတိထမိနေပါလားကြည်ရတာဟိုပဲကြီးစီကနေ900အချောင်းကိုတိထားတာနေမယ်ခူကိစကီပစ်လိုက်တာကိုရှောင်းလိုက်ပြီးဆိုင်းပုံးနဲ့ပစ်တော့တားလိုက်ပေမဲ့အနောက်ကနေပေါ်လာခဲ့တယ်ငါကခုဘွားဆိုတော့ပုံပြောင်းနိုင်ပေမဲ့လူတွေကိုအเต็มပြောင်းနိုင်ဘူးအစူးနဲ့ထိုးတာထိသွားခဲ့ကထိုးလိုက်ပေမဲ့အကုတ်ခံလိုက်ရတယ်ကြောပါတယ်ငါဘာမှလုံးမဖြစ်ဘူးလို့သိနေချင်းတော့လောက်ရမြချင်ဆိုတာရှိတယ်အပေါ်ကနေပစ်ပြီး အားစီလာနေတာပဲအဲ့မှာတော့ကြွက်ပြလိုက်တယ်ခံစားချက်တကူတက်ပြည့်ရှင်နဲ့တန်ဆိုင်လိုက်ကနင်းရဲ့ဒီပညာကိုဒါကထုတ်ဖြစ်မှာပါရှက်ပြင်းပြလိုက်တယ်မဖြစ်နိုင်တာ900သဘာဝစံသူကအီတာဒိုရီလို့ထင်ထားတာသူဘာဖြစ်နေပါလားထူးဆန်းတယ်900ကျင်းစားအစွမ်းကအဝေးမှာပတ်ကွဲသွားတယ်လို့ခန့်စားနေရတယ်နင်ကသိမှကျမ်းမှုဆိုတော့ကိုဘွားမလားမှန်သွားပြီဘီအောက်ဖူတာထဲမှာတော့ဖပြင်းနေတဲ့လူတွေကိုမာဟီတိုကတတ်လိုက်ပြီးအီတာဒိုရီကိုရိုက်လိုက်တယ်အဆင်ပြေရဲ့လား တွင်မြောင်းမိသိထွားခဲ့ကမာဟီတိုကထုပုတ်ပြလာခဲ့တယ်အဲ့မှာခူကီစကီကြောင်းထိသွားပြီခူကီစကီလာအီသာတို့တွေလည်းရှယ်ဖြုတ်တော့တယ်ခူကီစကီချေဇူဘာရှယ်ထိုးလိုက်တယ်ဘယ်သူ့ကိုမှမကြေတည်နိုင်ဘဲနဲ့တခြားသူတွေအားထုတ်မှုကိုအလကားဖြစ်စေခဲ့တယ်ထပ်တီးပြန်တယ် ငါမင်းကိုဒီမှာတပ်ပြမယ်ထထိုးဖို့လို့တော့ကိုကိုခွဲလိုက်ပြီဘယ်ကောင်ကအစ်စ်လဲတိတ်လိုက်ပြီမအတုဖြစ်နေကာတေဆန်းဂျင်းထက်ခံလိုက်ရပြီမာဟီသူလက်ထွက်ပြေးနေကာတစ်ဖက်မှာတော့ပွဲကခုမှစမှာမဟုတ်ဘူးပြေးပြီဟဲ့မဘလို့တာလဲဂျက်ဆန်းငါသူ့ကိုထားပြီးငါ့လူကိုတွားလို့ရပြီမသူ့ကိုလွတ်ထားရင်တသနာရှိနိုင်တယ်မာဟီသူကသူ့ခဏကိုအစ်စ်ရှိတဲ့မြောက်ခုလာထက်ကိုပြေးနေတာပဲဖြစ်တယ်ဤတော်တို့လေးလဲမာဟီသူကနောက်ကောင်တော်မှကိုဝါပြီးပြန်ကူမလို့လားအဲ့မှာကြော်တွားလို့အံ့အောနေတုံးဤတော်လေးပြီးတော့ခေးစကီအပုတ်ခံလိုက်ရတယ် ဤတာတို့၄လထိုးလိုက်ပြီခุกိစကီနာနာမီကိုတော့တခါ TV တမ်းတတနိုင်ခဲ့ပြီမേသူရောက်ဘလို့လဲကီစကီလဲသူမငယ်ငယ်ကအချောင်းတွေကိုပြန်တွင်းနေခဲ့မိတယ်တခြားကုကုနှစ်တုန်းကခุกိစကီလဲသူထငယ်ချင်းအိမ်မှာဂိမ်းဆော့နေခဲ့တယ်အဲ့ချိန်တုန်းကဂျွာရဲကလူတွေကိုငါကားလွယ်ပြီးကျန်တဲ့လူတွေကိုထူစန်းတယ်လို့ထင်နေခဲ့တာငါတို့မိသားစုကငါမူလာနဲ့တမတ်အချိန်မှာဒီရောက်ကိုပြောင်းလာခဲ့တာပေါ့ကျောင်းမှာကကျောင်းသား19ယောက်ပဲရှိတယ်လေသူတို့ကလွယ်အိတ်ကိုအနီးနဲ့အနက်ပဲလွယ်ကြတာ ဟန်လွေကိုအတန်းထဲကဘယ်လေးတွေကအပေါ်မှာတင်ထားခဲ့လို့ညံ့ယူနေတော့ပြုတ်ကျလာတာကိုတက်ခွာတားလိုက်တယ်။ကျေစုပါခူကီစကီကငားရလွေအကိုလွယ်ပြီးလွယ်အဖွက်ထားတဲ့ဘယ်လေးတွေကိုသွားကြုံနေခူကီစကီကကြောက်မအွှေးစိန်လေအနေကစပြီးငားနဲ့အတူတူနေပြီးအဖိနဲ့ခိန်ဆော့လေးရှိတယ်။တแยမှာတော့သူကငားကိုအိမ်တစ်ခုစီခေါ်သွားခဲ့တယ်။အဲမမကိုစာဝရီလို့ခေါ်ပြီးငားတို့နောက်မှာရောက်ကိုပြောင်းလာခဲ့တဲ့သူပေါ့သူ့အိမ်ဝင်ချောင်းလာတိုင်းလည်းအများစုလေးရှိတယ်။စာဝရီနဲ့တွေ့ပြီးတဲ့နောက်ပိုင်းမှာတော့ခူကီစကေကပြောင်းလဲလာခဲ့တယ်။ဒါပေမဲ့စာဝရီလဲသူများတွေနဲ့နေကျနာခံရလို့အိမ်ပြောင်းသွားတော့ခူကီစကီကတော့ငူနေခဲ့တာ ဒီနေ့ဂျွန်လာရောက်တော့ခูกီစကီလေတူချူမကြောင့်တက်ဖို့အတွက်ထွက်သွားခဲ့တယ်ငါသွားကိုပြတ်မလာတော့ဘူးနင်လည်းထိုးတော့ငါနဲ့ခွဲတဲ့အချိန်မှာမငိုလို့နင်လည်းတော့ခြေဝင်မိတယ်ငါတို့တော့တော့ပြန်送မယ်နော်နောက်ဆုံးတော့ကိုယ်တော့ပါပဲလေ တဖက်မှာတော့ Saori လဲကုမ္ပဏီမှာညီနဲ့နဲ့ထိလုလုနေပြီသူရဲ့လုပ်ဖော်ကိုင်ဖက်ကို Show ကအเจ้าကြီးကိုပြပြလိုက်ကနေကောင်းရလား쿠키사키쿠키사키ကတော့고죠နဲ့이다토리တို့ကိုပြင်းပြင်းယောင်နေက Sorry Mafumi ye ဂရီးမဒီနိုင်ခဲ့လို့이다토리အလုံးကိုပြပြလိုက်ပါငါရဲ့ဘွားကပျော်စရာကောင်းခဲ့တယ်လို့ ତୁ မလည်းလက်သွားခဲ့တယ်အဲ့ဒါကိုမြင်လိုက်ရတဲ့이다토리လည်းမယုံနိုင်အောင်ဖြစ်နေခဲ့တယ်အဆုံးတစ်ချီရှုပေးခဲ့ကြလို့တကယ်ချင်းတော့အလုံးကိုထူပတ်ချက်သူတင်ရှိပါတယ်